ဒီကတော့စီမင်းစီကန်းကိုချိုးဖောက်လိုက်တယ်လို့ပဲမြင်တယ်။ဘာလို့တော့ဒီဆန်နဘီဝင်မဲ့ဆိုလဲသူ့ရှေ့မှာစင်ဆာကြာပြီးသားကားတွေအများကြီးရှိတယ်လေ။ဘာဖြစ်လို့အဲ့ဒီကားတွေကိုတေးချအကြောင်းမကြားရလဲ။တေးချအစီဝေးဆုံးဖြတ်ချက်တွေမယူတာလဲ။အစတော့ကားတွေကတော့အစီဝေးဆုံးဖြတ်ချက်တွေယူခဲ့တယ်လေ။သူ့ကားကတော့ဒီဟာဖြစ်ပြီးရတယ်စင်ဆာကြာပြီးရတယ်တန်းပြီးတော့ရုံပေါ်မှာပြရတယ်ဆိုတော့စီမင်းစီကန်းကိုဥက္ကရာကိုယ်တိုင်ချိုးဖောက်တယ်လို့ဖြစ်နေတယ်။ဒါမှမကောင်းဘူး။အခုဆိုစပြီလေ။အခုဒီရဲ့ဝင်ငွေပေါ်မှာမူတည်ပြီးတော့အရင်ဆိုရင်3,000နဲ့1,500ကျားမှရင်းနေတဲ့ကားတွေဟာဟို3,500လောက်နဲ့လေဒီ Facebook ရောအပေါက်ကနေဝင်มาပဲအဲ့တော့အကိုပြောတယ်အကိုကပတ်စံကတော့အဓိကမဟုတ်ဘူးဆိုတာမှန်တယ်သို့တော်လည်းထိုက်သိမ်းတဲ့အရေးပါမှုတော့ရှိတယ်ပတ်စံကရုပ်ရှင်ဆိုတဲ့အမှုပြညာမှာလေအဲ့ခါကျတော့အဲ့ကားရဲ့ quality ကတကယ်ကောင်းနိုင်မလားအခုဒီပေါ့နော်ဒီ channel ပြသူတို့ပြောနေတဲ့channel b ဆိုတဲ့အပေါက်ကြီးကတကယ်စစ်မှန်တဲ့အပေါက်လားပြီးရခါကျတော့ main street သွားနေတဲ့ကားတွေရဲ့ယုံငွေကိုထိခိုက်တဲ့အတွက်ဟိုဘက်မှာလည်းယုံငွေတွေရှော့ကျသွားတဲ့အတွက်တကယ်ရင်းနှီးမြုပ်နှံတဲ့နေရာတွေမှာရော့မသွားဘူးလားအခုခဏပြောတယ်အခုတော့ကားတွေကိုပတ်စံဒီရတိတဲ့ပို့ရစေခြင်းနဲ့ယုံတွေတိုးစေခြင်းနဲ့ဆိုတာကအခုတွေကားအများကြီးရိုက်ဖို့မဟုတ်ဘူးအခုတော့မှရှိရဲ့ team တွေကိုတေချာတိဆောက်ဖို့နိုင်ငံခြားကားတွေမှာ credit ထိုးသလိုမျိုးအခုတို့ရှိမှာတကယ်မှာ make up artist တွေ wardrobe တွေကျန်တဲ့ဟာတွေအဲ့လိုဟာမျိုးတွေကိုတိုးကျင်တာတိုးကျင်တဲ့အတွက်ဝင်ငွေကိုတိုးအောင်ရှာပေးဖို့အကူတော့ဟိုဟာဖြစ်တာအခုကအဲ့ဒါတွေတိုးမလာပဲဒုံရင်းတိုးရင်းမွားနဲ့ကားရည်သာတိုးလာတယ်ဆိုရင်တော့အကူတို့ရည်ရွယ်ကနေဒီလုံးနေတဲ့လူတွေရဲ့ရည်ရွယ်ချက်နဲ့ကတခြားစီဖြစ်နေတယ်